Okay ပါအားလုံးပဲမင်္ဂလာပါကျွန်တော် CPTV YouTube channel နဲ့ Brian Facebook page ကိုကြည့်ရှုအားပေးနေကြတဲ့ညီကိုတွေအားလုံးကိုကျွန်တော်ရဲ့ CPTV YouTube channel နဲ့ Brian Facebook page ကနေပဲပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဆိုတော့ဒီဗီလေးမှာတော့ကျွန်တော်နေထုံးစံတိုင်းဒီကနေ့မနက်ခင်းအတွက်ကျွန်တော် Chelsea သတင်းအကြောင်းအရာလေးတွေကိုဒီဗီလေးထဲမှာကျွန်တော်တစူးစည်းတဲ့စူးစီးဖော်ပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒါဆိုကျွန်တော်တို့စလိုက်ကြရအောင်ဗျပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ဒါရက်ကော့ဘန်ရဲ့ဖော်ပြချက်လေးနဲ့စတင်ကြပါမယ်ကျွန်တော်အားလုံးဒီအတိုင်းပါပဲ Chelsea အသင်းနဲ့လက်ရှိချိန်မှာ Tyson option အတွက်စောင့်ကြည့်နေကစားသမားများစွာရှိတယ်ဗတာ option man တော့ top target ပါညာဆိုပြီးပြောပေမဲ့တစ်ဖက်မှာလည်း Tyson မူတွေပေါ့နော်အဲ့တဲကတယောက်ဖြစ်တဲ့ Antonio Nusa ပါဆိုတော့ Club Brugge အသင်းရဲ့ဒါလူငယ်ကစားသမားတယောက်ဖြစ်တဲ့လူငယ် Tyson ကစားသမားတယောက်ဖြစ်တဲ့ Antonio Nusa နဲ့ပတ်သက်ပြီး Chelsea အသင်းအားဆိုလို့ရှိရင်လက်ရှိချိန်မှာ internally ဆွေးနွေးနေတဲ့အပိုင်းတွေရှိရလို့ကျွန်တော်တို့သိရတာပဲဖြစ်ပါတယ်ဒါ့အပြင် Chelsea အသင်းအားဆိုလို့ရှိရင်ပြီးခဲ့တဲ့နိုဝင်ဘာလ transfer window မှာတော့လည်းဒီကစားသမားလေးရဲ့အနေထားနဲ့ပတ်သက်ပြီးတော့ကြိုးစားခဲ့တာတွေရှိရသိရလို့တပတ်မှာဆိုလို့ရှိရင်လည်းလက်ရှိဒီကျွန်တော်တို့ Chelsea အသင်းရဲ့ပြိုင်ပွဲအသင်းတစ်သင်းဖြစ်တဲ့ Spurs အသင်းနေနဲ့လည်းကစားသမားလေးနဲ့ပတ်သက်ပြီးတော့ဒါပြောင်းရွှေ့အတွက်ဆွေးနွေးနေရတာရှိရလို့သိရတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ London Club အသင်းတွေအနေနဲ့ဒီကစားသမားလေးနဲ့ပတ်သက်ပြီးတော့အပြိုင်ဆွေးနွေးနေကြတယ်လို့ကျွန်တော်ပြောလို့ရတာပဲဖြစ်တယ်ပေါ့နော်ဒါဒီထဲမှာမှာ Chelsea အသင်းကတော့ဒါကျွန်တော်တို့အတွင်းပိုင်းမှာသွားပြီးတော့ကလကနောက်ကွယ်မှာသွားပြီးတော့ဆွေးနွေးနေတဲ့အနေအထားမျိုးဖြစ်တယ်လို့ကျွန်တော်ပြောလို့ရတာပဲဖြစ်ပါတယ်အဲကျွန်တော်နောက်ထပ်သတင်းတပုတ်အနေနဲ့ကျွန်တော်တို့ဒါ Jacques Steinbach ရဲ့ဖော်ပြချက်ပါအဲ့ဒါကတော့ကျွန်တော်တို့ရဲ့တိုက်ရှင်မှုဖြစ်သူ Amando Broja ပါဆို Broja နဲ့ပတ်သက်ပြီးကျွန်တော်မနေ့ကသတင်းမှလည်းတင်ဆက်ခဲ့ပြီးဖြစ်တယ်အဲဒီနေ့ကျွန်တော်ပရိသတ်တွေကိုတင်ပြပေးနိုင်တာကတော့လက်ရှိအချိန်မှာဒီ West Ham United အသင်းနေနဲ့ Chelsea အသင်းရဲ့တိုက်ရှင်မှုကိုနောက်ထပ်တစ်ချိန်ပေါ့နော်ဒါငှားနဲ့ခွန်ယူဖို့အတွက်စိတ်ဝင်စားမှုရှိနေတယ်လို့သိရတာပဲဖြစ်ပါတယ်လက်ရှိအချိန်မှာဒီ West Ham United အသင်း၃ချိန်နဲ့ပြောင်းရွှေ့ခြင်းပမာဏနဲ့ Chelsea နဲ့လိုချင်တဲ့ပမာဏကြားမှာနည်းနည်းလေးကွာဟကြတော့ရှိနေတယ် Chelsea အသင်းဟာ Broja အတွက်ပေါင်90လောက်လို့ရှိနေတာဖြစ်တယ်ဒါမနေ့က report မှာလည်းတက်ခဲ့ပြီးဖြစ်တယ်ရှေ့က report မှာတော့ပေါင်35တန်းနဲ့အထက်လို့တက်တယ်အခုတော့ Chelsea တင်းဒီ Broja နဲ့ပတ်သက်ပြီးပေါင်90လိုချင်တယ်ဒါကိုကျွန်တော်တို့ပေးဖို့အတွက်ပေါ့နော်ဒါပြင်ဆင်နေတဲ့ club အသင်းတွေထဲမှာဆိုရင်ဒါ Fulham တို့ Wolverhampton အသင်းတို့ရှိနေတယ်ဒီထဲမှာမှာ West Ham United အသင်းနေတယ်ဒီ Broja ကိုရရှိဖို့အတွက်ပေါ့နော်စူးစမ်းတဲ့နေရာမှာဒီအငှားနဲ့အရင်ခေါ်ပြီးတော့မှနောက်ပိုင်းအပိသက်ခေါ်ယူခွင့်ဘာညာဆိုတဲ့အနေအထားမျိုးနဲ့ဆွေးနွေးနေခြင်းပြီးတော့ Chelsea တောင်းဆိုတဲ့ပေါင်90ဆိုတဲ့ပမာဏဟာလေသူတို့သုံးနိုင်တဲ့အနေအထားနဲ့တော့နည်းနည်းလေးနှီးဆက်တယ်အခွင့်အရေးရှိတယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်လို့ကျွန်တော်လည်းသိရတာဖြစ်ပါတယ်ဆိုတော့ Broja ကလည်းဒီပုံစံတိုင်းဆိုလို့ရှိရင်တော့အပြောင်းအရွှေ့မှာတော်တော်လေးတည်င်းနေတော့ထွက်လာတာကိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်စိတ်ဝင်စားတဲ့ကစားသမားတွေလည်းရှိလာတယ် Chelsea ကိုယ်တိုင်ကလည်းတိုက်စင်မှုတွေကိုဖြည့်တာဒီပုံစံတိုင်းဆို Chelsea ကအစီမံလိုမျိုးကျွန်တော်တို့အသင်းသုံးတိုက်စင်မှုကိုရောနောက်ပြီးအနာဂတ်တော့ပါရွေးပြီးတော့လူငယ်တိုက်စင်မှုကိုပါခေါ်ယူသွားနိုင်တယ်အလားလာတော့ကျွန်တော်တို့တွေ့နေရတယ်ပေါ့နော်ဆိုတော့အဲ့ဒီချက်ကတော့ကျွန်တော်သတိထားပြီးတော့စောင့်ကြည့်သွားမယ်အနေအထားမျိုးပဲဖြစ်ပါတယ်။နောက်ကျွန်တော်တို့ဒါမတ်လောရဲ့ဖော်ပြချက်ကကျွန်တော်အတွက်တော့ဒီတင်းကဒီမနက်ခင်းအတွက်လုံးဝတင်းကောင်းမယ်လို့ကျွန်တော်ထင်တယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ရဲ့နောက်ခံ sorry ကျွန်တော်တို့ကွင်းလယ်ကစားသမားနော် sorry ပါကျွန်တော်ကွင်းလယ်ကစားသမားလေး Cesare Garcia ဆိုလို့ရှိရင်လက်ရှိချိန်မှာ Leicester City တင်းထံကနေ Chelsea တင်းထံကိုပြန်လာပြီလို့သိရပါတယ်။ပြန်လာတယ်ဆိုတော့တိတ်ပြီးဝမ်းသာစရာမဟုတ်သေးဘူးပေါ့ဗျာ။တော့ပြန်ပြီးတော့အငှားချမှလာပါညာဆိုတဲ့အနေအထားမျိုးတွေရှိပေမဲ့အခုလက်တလောချက်စီးသင်းပြန်ခေါ်လိုက်တာဒီ Mauricio Pochettino ရဲ့ first team squad မှာကစားသမားကိုအသုံးပြုဖို့အတွက်ဖြစ်တယ်လို့ကျွန်တော်နေနဲ့သိရတာပဲဖြစ်ပါတယ်။ဒါကတော့တော်တော်လေးကျွန်တော်တို့အားရစရာအနေအထားမျိုးဖြစ်သွားတယ်ပေါ့နော်ဆိုတော့ Leicester မှာလည်းသူ့အနေနဲ့ဒါအတိုင်းအတာတစ်ခုထိပွဲကစားကွင်းတွေလည်းရခဲ့ပြီးဖြစ်တယ်။တွင်းကိုးတွေလည်းတွင်းညူနိုင်ခဲ့တဲ့ကစားသမားဖြစ်တယ်။ပြီးခဲ့တဲ့ pre-season မှာဆိုလို့ရှိရင်တော်တော်လေးကောင်းမွန်တဲ့ခြေစွမ်းမျိုးတွေကို Chelsea တင်းနဲ့တူပြသနိုင်တယ်လို့သူ့ရဲ့ Italy လူငယ်လက်ရွေးစဉ်အသင်းအတွက်ဆိုလို့ရှိရင်လည်းသူကတော်တော်လေးတန်ဖိုးရှိတဲ့ကစားသမားတယောက်အနေနဲ့သူ့ရဲ့ခြေစွမ်းကောင်းတွေကိုပြသခဲ့ပြီးဖြစ်ပါတယ်။ဆိုတော့လက်ရှိမှာကျွန်တော်အလုံးသိတဲ့အတိုင်းပဲ Chelsea တင်းရဲ့ကွင်းလယ်ကစားသမားတွေဖြစ်ကြတဲ့ဒါ Yugo Chukwu တို့နောက်ပြီးလို့ရှိရင် Romelu Lavia တို့က available မဖြစ်တဲ့အနေအထားမျိုးတွေမှာတပတ်မှလည်းဒါဂလကာကို Chelsea တင်းနဲ့ရောင်းချခြင်းနဲ့ဆိုတဲ့အတန်မျိုးတွေထွက်နေတာကြောင့် Casari လိုကစားသမားမျိုးအနာဂတ်တွေရည်ရွယ်ထားတဲ့ကစားသမားကိုပြန်ခေါ်လိုက်တာကကျွန်တော်တို့အသင်းအတွက်တော့တကယ်ကိုအားပြည့်မှုတစ်ခုအဖြစ်တော့ကျွန်တော်လုံးဝဒါမှတ်ယူတယ်ပေါ့နော်ဆိုတော့လက်ရှိမှာကစားသမားဒီ officially Leicester City တင်းထံကနေ Chelsea တင်းကိုပြန်လာခဲ့ပြီဖြစ်တယ်ကစားရီယာဆိုလို့ရှိရင်ဒါကျွန်တော်တို့ဒီပြိုင်ပွဲစုံ Leicester City တင်းနဲ့25ပွဲကစားပေးခဲ့တယ်လို့သိရပြီးတော့ဒီစီစဉ်မှာကျွန်တော်တို့ဒီ၃ဂိုးအထိသူတွင်းယူပေးနိုင်ခဲ့တယ်လို့သိရပါတယ်။ဘာပဲပြောပြောပါတကယ်ကိုမိုက်ပါတယ်။ကာစားရီကတော့ကျွန်တော်မြင်ချင်နေတာတော့ကြာပြီပေါ့နော်။ဆိုတော့ဒီလိုကစားသမားမျိုး Chelsea တင်းကိုပြန်လာတဲ့ Chelsea တင်းမှာပဲဆက်ရှိဖို့များတယ်ဆိုတဲ့အနေထားဟာကျွန်တော်တို့အားရစရာအနေထားဖြစ်တယ်လို့ကျွန်တော်နေယုံကြည်တာပဲဖြစ်ပါတယ်။ဆိုတော့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒါကျွန်တော်တို့ Benjamin Sakho ပါဒါလေးတိုက်စင်မှုတူပဲပေါ့နော်ဘီဂျမင်ဆာကိုနဲ့ပတ်သက်ပြီးတော့ Chelsea တင်းရဲ့ owner တွေဖြစ်ကြတဲ့ Topoli နဲ့ Akbar တို့ဟာဆိုလို့ရှိရင်သူ့ရဲ့ agent အနေနဲ့ပေါ့နော်ဒါတွေ့ဆုံပြီးတော့ဆွေးနွေးတာရှိတယ် RB Salzburg နဲ့
ကျွန်တော်တို့ဒီအနေအထားမျိုးတွေပေါ့နော်ဒါလက်ရှိအချိန်မှာဆိုလို့ရှိရင်လည်းသူ့ရဲ့ release clock ကဒီနေ့ဒီ transfer window မှာစတင်မှာဖြစ်တယ်စတင်ပြီးအသက်ဝင်မှာဖြစ်တယ်ဘင်ဂျမင်ဆက်ကူကိုခေါ်ခြင်းနဲ့အသင်းတွေအနေနဲ့ Euro 90ပေးမယ်ဆိုလို့ရှိရင်ကစားသမားကိုခေါ်ယူနိုင်မှာဖြစ်တဲ့အတွက် Chelsea အနေနဲ့ဒါဒီကစားသမားနဲ့ပတ်သက်ပြီးလည်းဆွေးနွေးမှုတွေရှိနေတယ်လို့ကျွန်တော်အနေနဲ့သိရပါတယ်ဆိုတော့ဘာပြောပြောပါကျွန်တော်တို့အသင်းကဒီယာဒီလဲပရိသတ်တွေအနေနဲ့စိတ်ထောင်းကိုကြည့်ဖြစ်ပြီးအားပေးရမယ့်ယာဒီပဲဖြစ်လိမ့်မယ်သို့တော့ပေါ့ဗျာတော့ကျွန်တော်အဓိကတော့ဗျာကျွန်တော်တို့လက်ရှိအချိန်မှာတော့ဒီနီးပြပေါ့ဗျာနီးပြတလွဲတွေမလုတ်တော့ဘဲနဲ့နည်းနည်းလေးပြန်ပြီးအချိုးပြေလာမယ်ဆိုရင်တော့ကျွန်တော်တို့ကမျောလင်းလို့ရတဲ့အနေအထားမျိုးတွေအများကြီးရှိပါသေးတယ်ချက်စီးမှာအားမရှိတာမဟုတ်ဗျာပလေယာအင်အားအများကြီးရှိတယ်ပလေယာပါဝါတော်တော်လေးတောင်းနေတဲ့အသင်းတွေဖြစ်တယ်အဓိကကနီးပြပေါ့နော်ဒီပလေယာပါဝါကိုကောင်းကောင်းအသုံးချနိုင်မယ်ဟလားဘယ်အသင်းနဲ့တွေ့ရင်ဘယ်ပါဝါကိုဘယ်လိုအသုံးချနိုင်မယ်ဆိုတဲ့အနေအထားမျိုးသာချက်စီးအသင်းရဲ့ဒီနီးပြပေါ့ဗျာလောဆယ်လို့နီးပြပဲပြောရမှာပေါ့တာဝန်ရှိသူတွေမှားတာလည်းဟုတ်တယ်သို့တော်လည်းဒါပိုချက်တီနိုခန့်လိုက်တာတာဝန်ရှိသူတွေအမှားဒါပေမဲ့ပိုချက်တီနိုသာတကယ်ကောင်းတယ်ဆိုရင်ခုချိန်မှာချက်စီဒီလိုဖြစ်မနေဘူးပြောချင်တာဆိုတော့နီးပြတာလည်းကျွန်တော်တို့လက်ရှိချိန်မှာအဲ့ဒီဘဝကိုတုံးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အသင်းကတော်တော်လေးပြန်ပြီးထောင်တက်လာမယ်အနေအထားမျိုးမှာရှိတယ်လို့ကျွန်တော်တို့မြင်တယ်ကျွန်တော်တို့ကစားသမား source in r တော့ခေါ်နိုင်တဲ့ပမာဏကလည်းအများကြီးရှိတယ်လို့ယုံကြည်ကြောင်းတင်ဆက်ရင်းနဲ့ပဲဒီ video ကိုဒီမှာပဲရန်အောင်အဆုံးသတ်ခွင့်ပြုပါကြည့်ရှုအားပေးကြတဲ့ညီကိုလေးအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာအားလုံးကိုနောက်ထပ် Chelsea သတင်းအကြောင်းအရာတွေနဲ့ပြန်တွေ့ပါမယ် see you next video ပါ